မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေတဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းကုခိုင်မြို့နယ်နံဖက်ကရွာအတွင်လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့လို့ကလေးတယောက်လူကြီးတယောက်သေဆုံးသွားပါတယ်။ကရင်မြို့သားအစည်းယုံထိန်ချုပ်ရာညောင်လေးပင်ခရိုင်တဲကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့အရသာသေဆုံးမှုတွေရှိခဲ့ပါတယ်။သတင်းလွှာတွေတဲမှာတော့မြန်မာနိုင်ငံမှာအမေရိကန်ဒေါ်လာကိုသတ်မှတ်နှုန်းမထားတော့ဘဲလဲလှယ်ခွင့်ပြုမယ်ဆိုတဲ့ကြေညာချက်ကနိုင်ငံစီးပွားရေးကိုဘယ်လိုမျိုးရိုက်ခတ်လာနိုင်ပါသလဲဆိုတာနဲ့စစ်ကောင်စီတပ်ဖွဲ့တွေရဲ့အယက်သားတွေအပေါ်လူသားတိုင်းအဖြစ်အသုံးပြုခဲ့တာတွေနဲ့ပတ်သက်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူ့အခွင့်အရေးဝန်ကြီးကဘလို့ပြောဆိုလိုက်တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်မြောက်ပိုင်းကုတ်ခိုင်မြို့နယ်နံဖက်ကကျေးရွာတွင်နဲ့နဲ့ကြီးကြီးကြာရောက်ပောက်ကွဲလို့ကလေးငယ်ပါဝင်2ဦးသေဆုံးပြီး5ဦးထိခိုက်ဒဏ်ရာရရှိသွားပါတယ်စစ်ကောင်စီတပ်ကနံဖက်ကရက်ွက်3ရက်ွက်4နဲ့ရက်ွက်6အတွင်းဒီဇင်ဘာလ6ရက်နေ့ညနေပိုင်းကစပြီးလက်နဲ့ကြီးပစ်ခတ်လို့အသက်10နှစ်ကလေးငယ်2ဦးနဲ့ဒေသခံ2ဦးသေဆုံးသွားတာဖြစ်တဲ့အပြင်အသက်80အရွယ်အမျိုးသမီး2ဦးအပါဝင်အမျိုးသမီး3ဦးနဲ့စုစုပေါင်းဒေသခံ5ဦးထိခိုက်ဒဏ်ရာရရှိသွားတာလို့နံဖက်ကမြို့ခံကရှမ်းတန်းတော်ဆင့်ကိုပြောပါတယ်မြောက်ပိုင်းညီနောင်မဟာမိတ်ဘက်ကနေတိတုံညာနှစ်ခွန်စစ်စင်ရင်နဲ့ထိုးစစ်စင်လာတဲ့နောက်ပိုင်းစစ်ကောင်စီကလူထုရဲ့ရွာပေါ်လက်နက်ကြီးတွေနဲ့ဟောတိုက်လေရင်တွေနဲ့ပါဘုံကျဲတိုက်ခိုက်နေတာပါလက်ရှိအချိန်နေမှာလည်းမြောက်ပိုင်းတပ်နဲ့စစ်ကောင်စီတို့အပြန်အလှန်ပစ်ခတ်နေကြတာဖြစ်ပြီးစစ်ကောင်စီတပ်ကတော့နှစ်ခင်းရောညပါလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေလို့လူထုရဲ့ရွာအသက်အိုးအိမ်ထိခိုက်ဆုံးရှုံးမှုတွေရှိနေပြီးမွေးမြူရေးတိရစ္ဆာန်တွေလည်းတေကျေနေတာဖြစ်ပါတယ်ကရင်မျိုးသားအစည်းအုံ KNU တမဟာ3ညောင်လေးပင်ခရိုင်တဲကိုဒီဇင်ဘာလ3ရက်နေ့ကနေ9ရက်နေ့အထိ5ရက်အတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အရသာတယောက်သေဆုံးပြီး9ယောက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုကဒီဇင်ဘာလ9ရက်နေ့မှာထုတ်ပြန်ပါတယ်။အဲ့ဒီ5ရက်အတွင်းမှာစစ်ကောင်စီအခြေစိုက်တပ်ရင်းနဲ့တပ်စခန်းတွေကနေညောင်လေးပင်ခရိုင်ရွှေကျင်နဲ့ကြောက်ကြီးမြို့နယ်အတွင်းမှာရှိတဲ့အရသာပြည်သူတွေနေထိုင်ရာရွာတွေတဲကိုလက်နက်ကြီး62လုံးပစ်ခတ်တိုက်ခိုက်ခဲ့ဖြစ်ပါတယ်ပိန်းစလုတ်အခြေဆိုင်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဒီဇင်ဘာလ5ရက်နေ့ကကြောက်ကြီးမြို့နယ်နတ်တန်ကွင်းရွာမှာနေတဲ့အသက်28နှစ်အရွယ်ကိုအောင်ကြီးဆိုတဲ့သူတေဆုံးပြီးအရသားနှစ်ယောက်ဒဏ်ရာရရှိခဲ့တယ်လို့ရေဖြူကန်ရွာမှာနေတဲ့မောင်ထင်ရှားဆိုတဲ့သူလည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဒါအပြင်ဒီဇင်ဘာလ6ရက်နေ့မှာလဲစစ်ကောင်စီရဲ့အမှတ်60ခြေလင်တပ်ရင်းကနေလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ကျွဲချံရွာမှာနေတဲ့ဦးကျော်ခင်ထိမှန်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ပါတယ်။အဲ့ဒီနေ့မှာပဲရွှေကျင်မြို့နယ်အခြေစိုက်စစ်ကောင်စီရဲ့အမှတ်59ခြေလင်တပ်ရင်းရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုအတွင်းမှာစစ်ပေးဆောင်3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့တယောက်ကတော့ဒဏ်ရာပြင်းထန်မှုတွေရှိနေတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုအတွင်းပြည်သူပိုင်နေအိမ်3လုံးထမင်းနဲ့ထိကပ်ပျက်စီးခဲ့ပြီးဒေသခံပြည်သူတွေလည်းနေရက်ကနေစွန့်ခွာထွက်ပြေးနေကြရပါတယ်။ညောင်လေးပင်ခရိုင်မုံမြို့နယ်ထဲမှာလည်းပြီးခဲ့တဲ့ရက်ပိုင်းအတွင်းကစတင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူ9000ကျော်ထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ကထုတ်ပြန်ကြေညာထားပါတယ်။တနင်္လာရီတိုင်းကျွန်းစုမြို့နယ်မင်းကုတ်ကျေးရွာမှာဒီဇင်ဘာ6ရက်နေ့မနေ့ပိုင်းအစပြီးတိုက်ပွဲဖြစ်ပွားနေတဲ့အတွက်ဒေသခံ1000ကျော်နေရက်စွန့်ခွာထွက်ပြေးတင်းရှောင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်။မင်းကုတ်ကျေးရွာရှိစစ်ကောင်စီတပ်နဲ့ပြူစောတိအဖွဲ့တွေတပ်ဆွဲထားတဲ့စစ်တပ်စခန်းတွေကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကနေအင်အားလုံးကြီးနဲ့ဝင်ရောက်စီးနင်းတိုက်ခတ်ရာကနေနှစ်ဖက်တိုက်ပွဲပြင်းထန်ဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲကြောင့်ကျေးရွာ9ရွာကဒေသခံ1000ကျော်ဟာကျွန်းစုမြို့ပေါ်နဲ့ဘေးလွရာနေရာတွေကိုရေလံကုန်းလမ်းတွေကနေထွက်ပြေးသိမ်းရှောင်နေကြတာဖြစ်ပါတယ်စစ်ပေးရှောင်ဒေသခံတွေရဲ့ပြောပြချက်အရနှစ်ဖက်တပ်ဖွဲ့အတွင်းလက်နက်ကြီးလက်နက်ငယ်ပစ်ခတ်တံတွေအဆက်မပြတ်ကြားနေရတာဖြစ်ပြီးအနီးအနားပတ်ဝန်းကျင်ကျေးရွာအလုံးကြီးဘာကစစ်ပေးရှောင်နေကြတယ်လို့ဆိုပါတယ်ဒီနေ့မနေ့6နိုင်လောက်ကစတင်ဖြစ်ပွားတဲ့နှစ်ဖက်တိုက်ပွဲဟာနေ့လယ်ပိုင်းအထိဆက်ဖြစ်ပွားနေတာဖြစ်ပြီးထိခိုက်သေးဆုံးမှုအခြေအနေအသေးစိတ်တော့မသိရသေးဘူးလို့ဗိတ်မြုပ်နယ်ဘီရုကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတူဦးကတာဝန်တိုင်းကိုပြောပါရယ်
Sakai kitchen as a Bamamune Temaro, Shani Muda Damro SNE, Nesikansi Tapuri, a tiny chatter sweat tare, Sakant Kugu, Kawaita Puri, Baka, think by Yashi Gere, look all in Kayan, Pidu Oto Yip, wake up your worry. Bamamune, Pilabumune, Sama, she edit Sakango, Piker, Dizamala, Batama, Bagabe, Didakan Kawaita Purine, Pidu Kawaita Pur, Baka Pari, Bubambiro, Taikai think by Geralu, Subari, Taipuan Pintan Geramu, Mishibe, Taikai think by Nanga. ဖြစ်ပြီးတိုက်ပွဲအတွင်းအခြေအနေအသေးစိတ်ကိုတော့မသိရသေးဘူးလို့ဆိုပါရယ်အဲ့ဒီတက်စကန်ကပြီးခဲ့တဲ့လေးလဝင်းကျင်လောက်ကလေးကပင်ဟင်းခါရွာကိုစစ်ကြောင်းထိုးလာရမှာအထိုင်ချတက်ဆွဲနေထိုင်ထားတဲ့စခန်းဖြစ်တယ်လို့ဆိုကြပါရယ်ဒီစခန်ဟာပင်လယ်ဘူးနဲ့ဟုံးလင်းမြို့ကိုသွားတဲ့လက်မကြီးပေါ်မှာတည်ရှိတဲ့တက်စကန်ဖြစ်ပြီးအရေးပါတဲ့တက်စကန်တစ်ခုဖြစ်တယ်လို့လည်းဆိုကြပါ
အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းတွေကိုတင်ဆက်ပြီးသွားမှာပါပြည်တွင်းနိုင်ငံခြားငွေကြေးဈေးကွက်ကိုထိန်းချုပ်ထားတဲ့စစ်ကောင်စီဗဟိုဘဏ်ကဈေးကွက်အတွင်းနိုင်ငံခြားသုံးငွေရောင်းဝယ်ဖောက်ကားမှုတွေကိုပြင်ပပေါက်ဈေးအတိုင်းလွတ်လပ်စွာရောင်းချနိုင်တယ်လို့ဒီဇင်ဘာလ5ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်ဒီလိုပြင်ဆင်ချက်ဟာနိုင်ငံရဲ့စီးပွားရေးကိုဘယ်လိုမျိုးရိုက်ခတ်မှုတွေရှိလာနိုင်တယ်လဲဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကစူးစီးထားပါတယ်နိုင်ငံသားသုံးဝင်များရောင်းဝယ်ဖောက်ကားတဲ့လုပ်ငန်း AD license ရဘဏ်တွေအနေနဲ့နိုင်ငံသားငွေကြေးဈေးကွက် online trading စနစ်မှာအယောင်းဝယ်ပြုလုပ်ရာငွေလဲလှယ်နှုန်းတွေကိုဗဟိုဘဏ်ဘက်ကသတ်မှတ်ပေးတော့မှာမဟုတ်ဘူးလို့ထုတ်ပြန်ချက်ရသိရပါတယ်။ဒါပေမဲ့ဈေးကွက်အတွင်းဝယ်ယူရရှိခဲ့တဲ့နိုင်ငံသားငွေကိုပြပကိုလွှဲပြောင်းတဲ့နေရာမှာတော့နိုင်ငံသားသုံးဝင်ကြီးကြပ်မှုကော်မတီကနေသတ်မှတ်ထားတဲ့လုံထုံးလုံနည်းတွေနဲ့အညီလွှဲပြောင်းပေးရမယ်လို့ကန့်သက်ထားတာဖြစ်ပါတယ်။စီးပွားရေးပညာရှင်တူကတော့နိုင်ငံသားငွေကြေးတွေကိုပြပပေါက်ဈေးအတိုင်းရောင်းချခွင့်ပြုတာဟာစစ်ကောင်စီကဒေါ်လာလိုအပ်ချက်အခြေအနေဆိုးဝါးလာလို့လွှတ်ပေးတာဖြစ်နိုင်ပေမဲ့အချိန်နှောင်းသွားပြီဖြစ်တဲ့အတွက်ကုန်စည်နှုန်းကျင်းမြင့်မှုတန်းကိုပြည်သူတွေထပ်ခံရနိုင်တယ်လို့တန်လွင်တိုင်းကိုပြောပါတယ်။ဟုတ်အရင်တော့လည်းရွှတ်ပေးလိုက်လို့ဆိုရင်လည်းဒါဒေါ်လာဈေးပြက်တယ်လို့ဈေးကွက်ဒီဈေးကွက်တခြားကုန်စည်တွေဈေးကွက်ပြက်မှာပဲ။ဒါပေမဲ့အဲ့တက်မဲ့ဟာလက်မရှိဘူး။ဒီအချိန်ဒီတော့ဈေးတက်ကောင်းတက်မယ်။ဒါပေမဲ့အခုကျတော့ပြောရလို့ရှိရင်တော့အချိန်တော့နည်းနည်းနှောင်းနေပြီ။အခုမှလွှတ်ပြီးတော့ဒီတက်လက်ဆဈေးကဖြတ်ပြတ်တယ်ဦးမှာ။ဆိုအဲ့ဒီအင်တက်ကိုတော့ဒီ public ကခံရမှာပေါ့။စစ်ကောင်စီဟာအရင်ကငွေကြေးစင်းနှုန်းတွေကိုထိန်းချုပ်ထားတဲ့အတွက်ပြည်ပကလုံသားတွေနဲ့လုပ်ငန်းရှင်တို့ဟာပြန်ပပေါက်ဈေးရတဲ့အပြင်ဟွန်ဒီတွေနဲ့သာလွှဲနေရကအခုလိုလှုပ်ဆောင်လိုက်တာကြောင့်တရဝင်းငွေလွှဲမှုတွေရှိလာနိုင်ပြီးဒေါ်လာတွေပြန်ဝင်အောင်ဒီနည်းနဲ့လှုပ်ဆောင်တာဖြစ်နိုင်တယ်လို့သူကဆက်ပြောပါရယ်ပို့ကုန်သွင်းကုန်လုပ်ငန်းရှင်တို့ကလည်းနိုင်ငံသားငွေကြေးဈေးကွက်ကိုလွှတ်ပေးလိုက်တဲ့အတွက်ဈေးကွက်တွေကမောက်ကမဖြစ်နေရသလိုအရင်ဘိုးဘန်ကဝယ်ယူသူတွေပါပြန်ပဈေးကွက်ရောက်ရှိလာတာကြောင့်ဒေါ်လာလိုအပ်ချက်ပုံများလာတယ်လို့ပြောပါရယ်အလုံးလေရတော့အစိုးရကသူမထိန်းတော့ဘူးဆိုလို့သဘောမျိုးဖြစ်သွားတာပေါ့အဲ့တော့ဈေးကွက်ကတော့တော်တော်လေးကမောက်ကမောက်တော့ဖြစ်တဲ့အနေနဲ့ရောက်သွားဒေါ်လာကလည်းအခုတော့အဲ့လိုမျိုးဖြစ်လိုက်တော့ဘယ်ဈေးနဲ့ဘယ်လိုသွားရမှာမသိဘူးအရင်ကဗဟိုဘဏ်ကောင်ဈေးကိုလည်းချိန်ရပြီးဆက်ထားတဲ့အပိုင်းရှိတယ်ပြီးတော့လိုအပ်ချက်ပေါ်မှာမူတည်ပြီးတော့ဈေးနှုန်းကပြေပပေါ့ဈေးဗဟိုဘဏ်ပေါ့ဈေးရှိတာပေါ့လေအခုဗဟိုဘဏ်နဲ့အလုပ်လုပ်တဲ့ဟိုဟာတွေကပါဒီပြေပပေါ့ဈေးရဲ့ဝင်လာတော့ဈေးကခုန်တက်သွားပေါ့ဟုတ်ကဲ့တော့ဒီကကဒေါ်လာလိုအပ်ချက်ကပုံများသွားတဲ့အနေထားတော့စစ်ကောင်စီဘိုဟိုဘဏ်ရဲ့ကြေညာချက်ထုတ်ပြီးနောက်ကျင်းပဒေါ်လာပေါက်ဈေးဟာဆိုရင်ပြီးခဲ့တဲ့ရက်ပိုင်းကဒေါ်လာကိုချက်3,450ဝန်းကျင်ကနေဒီကနေ့မှာတော့ချက်3,500ကျော်အထိဈေးနှုန်းမြင့်တက်လာခဲ့တယ်လို့သိရပါတယ်ဒါအပြင်လက်ရှိဒေါ်လာဈေးနှုန်းတွေကမကမဖြစ်နေတာကြောင့်ဈေးကွက်အတွင်းဒေါ်လာဝယ်ယူလို့မရတဲ့ပြဿနာနဲ့ကြုံတွေ့နေရသလိုတချို့ဒေါ်လာရောင်းချပေးတဲ့ဘဏ်တွေအနေနဲ့လည်းဈေးနှုန်းသတ်မှတ်ရခက်ခဲတဲ့အတွက်အယောင်းဝယ်ပိတ်ထားတာတွေရှိတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်။တစ်ဖက်မှာတော့စကောင်စီဟာဆိုရင်ဒေါ်လာလိုအပ်ချက်ကြောင့်ပြီးခဲ့တဲ့နှစ်ကစတင်ပြီး
ပို့ကုံရှန်ငွေရဲ့65ရာခိုင်နှုန်းကိုဘိုးဘန်းကတတ်မှတ်တဲ့ဈေးနှုန်းနဲ့လဲလှယ်ခိုင်းတာရှိခဲ့သလိုအဲဒီနောက်ပြီးခဲ့တဲ့ဇူလိုင်လအတွင်းကစတင်က50ရာခိုင်နှုန်းလဲလှယ်ဖို့ညွှန်ကြားခဲ့တာပါ။အဲဒီလဲလှယ်ခိုင်းတဲ့နေရာမှာလဲစက်ကောင်စီဘိုးဘန်းရဲ့တတ်မှတ်နှုန်းထားဖြစ်တဲ့ဒေါ်လာကိုကျပ်2100နဲ့လဲလှယ်ခိုင်းတာကြောင့်ဈေးနှုန်းကိုက်ညီမှုမရှိတဲ့အတွက်ပို့ကုန်လုပ်ငန်းတွေကျဆင်းလာသလိုဒေါ်လာလိုအပ်ချက်တွေလည်းမြင့်မားလာတာဖြစ်တယ်လို့စီးပွားရေးပညာရှင်တွေကပြောပါတယ်။ဆက်အနာသိမ့်ပြတဲ့နောက်နှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီကအယက်သားပြည်သူတွေကိုစစ်ရေးပြူဟာရည်ရွယ်ချက်နဲ့လူသားတိုင်းကအဖြစ်အကြိမ်တရာကျော်အသုံးပြုခဲ့တယ်လို့အာဓမ္မလှုပ်အားစေခိုင်းမှု180နီးပါးကိုလည်းကျူးလွန်ခဲ့တယ်လို့ NUG လူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနကပြောပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရစုစည်းတင်ဆက်ထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG လုပ်သမားဝန်ကြီးဌာနကခြားသာပလင်းကပြုလုပ်ခဲ့တဲ့ ILO စုံစမ်းစစ်ဆေးကော်မရှင် COI ရဲ့2023ခုနှစ်ဩဂုတ်လအတွင်းကတင်သွင်းခဲ့တဲ့အစီအခံစာနဲ့ပတ်သက်တဲ့သုံးပွင့်ဆိုင်ကိုယ်စားလှယ်အဖွဲ့သတင်းစာရှင်းလင်းပွဲမှာ NUG လူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောဆိုသွားတာဖြစ်ပါတယ်။ကျွန်တော်ရဲ့တွေ့ရှိချက်အရတော့အနည်းဆုံးကျွန်တော်တို့အထမလုံအားပေးစေခိုင်းမှုကို158ကြိမ်ကျူးလွန်ခဲ့တယ်လို့ကျွန်တော်တို့တက်တေထောက်ထားရရှိပါတယ်။နောက်တခါဘယ်ချိန်ကစလဲဆိုလို့ကျွန်တော်2021ဩဂတ်လအစပြီးကျွန်တော်တို့စုဆောင်းမိတာပါ။ဒါအပြင်လူပေါင်း 3,216 ဦးကအကြမ်းဖက်စစ်တပ်ရဲ့အထမလုံအားစေခိုင်းခြင်းလူသားမှိုင်းဖြစ်စေခိုင်းခြင်းကိုခံခဲ့ရတယ်ဆိုတော့တက်တေအထောက်ထားရရှိခဲ့ပါတယ်။စစ်ကောင်စီဟာစကိုင်းတိုင်းမကွေတိုင်းကရင်ကရင်နီနဲ့ကချင်ပြည်နယ်ကအရက်သားပြည်သူတွေကိုအတင်းအဓမ္မလှုပ်အားစေခိုင်းမှုတွေလှုပ်ဆောင်ခဲ့တဲ့အပြင်စစ်ရေးပြူဟာရည်ရွယ်ချက်နဲ့လူသားတိုင်းကအပြစ်အသုံးပြုတာတွေကိုလည်းတွေ့ရတယ်လို့ဦးအောင်မျိုးမင်းကဆက်ပြောပါတယ်။ဒါအပြင်စိုးဝါဆုံးလှုပ်အားစေခိုင်းမှုလို့ပြောတဲ့လက်နက်ကိုင်ပြပကအတွင်းမှာလူသားတိုင်းအဖြစ်စေခိုင်းတဲ့အချက်ဒီလိုမျိုးအချက်တွေကိုလည်းကျွန်တော်တို့အချက်လက်တွေအများကြီးရရှိခဲ့ပါတယ်။အဲ့မှာလိုအားစေခိုင်းပေါ်တာထိုင်းတာပဲနဲ့စည်ရေးပြူဟာအတွက်စည်ရေးရွေချက်နဲ့အရက်သားတွေကိုရှေ့တန်းကနေတွားပြီးတော့ကြီးကားဖြစ်မနုဿမိုင်းရှင်းဖြစ်မနုဿကြီးကားဖြစ်အသုံးပြုတဲ့ human she အကြောင်းနဲ့ပတ်သက်ပြီးတော့လည်းအချက်လက်တွေရရှိပါတယ်။အဲ့ဒီထဲမှာစုစုပေါင်းမှုပေါင်း104မှုကိုကျွန်တော်တို့လက်ခံရရှိပါတယ်။အဲ့ဒီထဲမှာမှုပေါင်းကတော့လူပေါင်း1882ဦးကလူသားမိုင်းဖြစ်လူသားကြီးကာဖြစ် human she ဖြစ်အသုံးပြုနိုင်တဲ့အသုံးပြုခဲ့တာကိုတွေ့နိုင်ပါတယ်အဲ့ထဲမှာအရွယ်မရောက်သေးတဲ့သူတွေ specialization နဲ့အောက်ရှိတဲ့ကလေးငယ်တွေလူငယ်တွေပါဝင်နေတာကိုလည်းအသေးထောက်ထားတိတိကျကျရရှိထားပါတယ်စစ်ကောင်စီကအရက်သားပြည်သူတွေကိုအတင်းအဓမ္မစေခိုင်းတာပေါ်တာဆွဲတာလူသားမိုင်းအဖြစ်အသုံးပြုတာလူသားတိုင်းကအဖြစ်အသုံးပြုတာစတဲ့လူခွင့်ရချိုးဖောက်မှုတွေကိုကျူးလွန်ခဲ့တယ်လို့ဦးအောင်မျိုးမင်းကဆိုပါတယ်။အဖြစ်လာ2021ခုနှစ်ကနေ2023ခုနှစ်အထိ NUG လူခွင့်ရဆိုင်ရာဝန်ကြီးဌာနကကောက်ယူထားတဲ့အရက်သားပြည်သူတွေကိုစစ်ကောင်စီကအဓမ္မလှုပ်အားစေခိုင်းမှုတွေကတော့စကိုင်းတိုင်းမှာ49မှု၊မကွေးတိုင်းမှာ22မှု၊ကရင်၊ကရင်နီနဲ့ကချင်မှာ16မှုဖြစ်တယ်လို့ပြောပါရတယ်။အဓမ္မလှုပ်အားစေခိုင်းမှုအတွက်ဖက်စီခံထားရသူကတော့3200ကျော်ရှိပါတယ်။အဲ့ဒီထဲမှာအမျိုးသားက400ကျော်နဲ့အမျိုးသမီးက50ဦးဖြစ်ပြီးကျန်းတဲ့2600ကျော်ကတော့ကြားမခွဲခြားလို့မရတဲ့ရွာသားတွေဖြစ်တဲ့အပြင်အဲ့ဒီထဲမှာအသက်18နှစ်ယောက်ကလေး43ဦးပါဝင်တယ်လို့ဆိုပါရတယ်။လူသားတိုင်းကအဖြစ်အသုံးပြုမှုတွေကတော့စကိုင်းတိုင်းမှာ39မှု၊မကွေးတိုင်းနဲ့ကချင်ပြည်နယ်မှာ10မှုစီအပြင်စုစုပေါင်းအမှု104မှုတွေ့ရှိထားတယ်လို့ NUG လူခွင့်ရေးဆိုင်ရာဝန်ကြီးဌာနကပြောပါရယ်။ဒါအပြင်လူသားတိုင်းအဖြစ်အသုံးပြုခံရတဲ့အရက်သားပြည်သူ1100ကျော်ရှိတယ်လို့ဆိုပါရယ်။အဲ့ဒီခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။